ရွေးကောက်ပွဲကျင်းပဖို့ရက်ပေါင်း33ရက်သာလိုပါတော့တယ်။ရွေးကောက်ပွဲရဲ့မဲပေးဖို့နီးကပ်လာတာနဲ့အမျှပါတီတွေရဲ့မဲဆွဲစည်းရုံးရေးလုပ်ငန်းစဉ်တွေကလည်းအပြိုင်အဆိုင်ရှိလာပါတယ်။ဒီလိုအပြိုင်အဆိုင်သူ့ထက်ကမဲဆွဲစည်းရုံးရေးလုပ်ငန်းစဉ်တွေထဲမှာပါတီကြီးနှစ်ခုရဲ့အမှတ်တံဆိပ်အလံတွေဟာရန်ကုန်မြို့ရဲ့လမ်းမတွေထဲမှာပြေးဆွဲနေတဲ့ကားစိုက်ကားစပိန်တွေမှာတက်ဆင်သွားလာနေပါတယ်။ရန်ကုန်မြို့မှာပါတီတစိ့အလံတွေတက်ဆင်သွားလာနေတာနဲ့ပတ်သက်ပြီးတော့ကိုတိုင်သတင်းယူနေတဲ့ DVB သတင်းတောက်ကိုမျိုးစော်လင်းကိုဓာတ်ရိုက်မေးမြန်းသွားမှာပါရှင်။ကိုမျိုးစော်လင်းရေရန်ကုန်မြို့ကအငှားရင်တွေစိုက်ကားတွေမှာပါတီအလံတွေတက်ထားတဲ့အခြေအနေကဘယ်လိုရှိပါသလဲရှင်။ကဲအခုရေကောက်ဝဲရဲနီးလာတဲ့ခါမှာဒီရန်ကုန်မြို့ပေါ်လမ်းမှာရှိတဲ့ဒီအငှားရင်တွေတက်စီတွေစိုက်ကားတွေစိုင်းကယ်တွေစပေးတွေမှာဒါပါတီစိတ်ကိုစားပြုအလံတွေကိုတက်ဆင်သွားလာနေတာကိုဒါတွေ့ကြမှာဖြစ်ပါတယ်များဒီလိုတက်ဆင်သွားလာနေတာကလည်းပေါ့နော်ရန်ကုန်မြို့ရဲ့ဒီဟာအထင်ကရတစ်ခုလိုဖြစ်နေပါတယ်များဒီပါတီစိတ်အလံတွေတက်ဆင်သွားလာတဲ့အထဲမှာဆိုရင်ဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အလံတက်ပြီးသွားတဲ့ဒီရင်တွေစိုက်ကားတွေဒီစပိန်တွေကပုံများပါလေခင်ဗျာအော်ဟုတ်ကဲ့အဲ့လိုမျိုးပါတီအလံတွေတက်ဆင်သွားလာနေတဲ့အခါမှာရင်ပိုင်ရှင်တွေကရောသူတို့ဘာကြောင့်တက်ဆင်သွားလာတယ်လို့ပြောတာတွေကြားပါလေရှင်โอเคအခုဒီကျွန်တော်ရောက်ရှိနေတဲ့ရပ်ကွက်ထဲမှာရှိရဲစိုက်ကားဂိတ်တကိတ်ပေါ့မနော်ဒီမှာသူဒီစိုက်ကားဂိတ်တကိတ်ဟုံးဆိုရင်ဒါဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်အလံကိုစားပြုတက်ဆင်တာတွေ့ရမြားဒီစိုက်ကားမှာရှိရဲစိုက်ကားနင်းနေတဲ့ဒါအကိုတယောက်ဒီအလံဘာကြောင့်တက်ဆင်ရလဲဆိုတဲ့အကြောင်းရင်းပတ်သက်ပြီးတော့ကျွန်တော်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာโอเคအကိုမင်္ဂလာပါခင်ဗျာမင်္ဂလာပါကိုအခုဒီကိုလို့စိုက်ကားလေးမှာဒီလိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်အလံလေးတက်ဆင်နေပေါ့နော်โอเคပါတက်ဆင်တဲ့ခါကျတော့ဒီလိုအလံတက်ဆင်ဘာကြောင့်တက်ဆင်ရလာလဲနောက်ပြီးတော့ဒီအလံတက်ဆင်ရအတွက်ဘာအများထူးခြားမှုရှိလာလဲခင်ဗျာကျွန်တော်တို့ကတော့ဒီအလံကိုကိုယ်ကချစ်လို့ချစ်မြန်လို့တတ်တာပါဟုတ်ကဲ့ဒီအလံတက်တဲ့ကောင်မှာဘာလဲထူးချမ်းမှုဖြစ်လာတယ်ခင်ဗျထူးချမ်းမှုရတော့မရှိပါဘူးကွဟုတ်ကဲ့ဒီအလံရောဒီမြို့သားဒီမိုကရေစီအဖွဲ့ချုပ်ကပေးတာလားကိုယ်တိုင်ဝယ်ပြီးတော့ဆင်တာလားအခုဆိုင်ကားကြီးမှာတကိတ်လို့ဆိုရင်ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့အလံနေဖြစ်နေတော့လေဘယ်လိုမျိုးရယူပြီးတော့ဒါတက်ဆင်ထားတာဖြစ်လာတယ်ခင်ဗျကျွန်တော်တို့ကကျွန်တော်တို့ပတ်စံနဲ့ကျွန်တော်တို့ဝယ်ပြီးတော့ကျွန်တော်တို့ကတတ်ထားတာပါไซกามาဒီလိုအလံတက်တဲ့ခါကျတော့ဒီခီးသွားပြည်သူတွေလာစီးတဲ့ခါကျရင်ဘယ်လိုမျိုးခွဲခြားမှုရှိလားဘယ်လိုမျိုးဟောပါတော့ဒီအလံတက်တဲ့ဘယ်လိုမျိုးဒီအကျိုးတက်ရောက်မှုရှိလားခင်ဗျအဲ့ဒါရောမပြောပါပြည်သူလူကဟုတ်ကဲ့ကျေးဇူးပါပဲနော်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ဒီไซกาเกมมาဒီတကိတ်တကိတ်လို့ဆိုရင်ဒါမျိုးရဒီမိုကရေစီဖွဲ့ချုပ်ရဲ့အလံတွေတက်ဆင်တာဖြစ်ပါလေခင်ဗျဟုတ်ကဲ့ကိုမျိုးစလင်ရဲ့အဲ့လိုမျိုးပါတီအလံတက်ဆင်သွားလာနေတဲ့ရင်တွေနဲ့ပတ်သက်ပြီးတော့ငှားစီးတဲ့ခရီးသွားတွေရဲ့အမြင်ကရောဘယ်လိုရှိတယ်လို့ကြားထားပါသလဲရှင့်။ဟုတ်ကဲ့ကျွန်တော်တို့ဒီမှာဟိုဘောနော်ဒီမျိုးသားဒီမိုကရေစီဖွဲ့ချုပ်အလံတက်ဆင်ထားတဲ့ဒီအနေရင်တွေဒါအမြန်ရင်တွေဘောတစီတွေမှာဟိုတစီရင်မောင်းတွေကိုကျွန်တော်မေးကြည့်တဲ့ခါမှာဒီလိုမျိုးအလံတက်ပြီးတော့ဒါမောင်းနေတဲ့ခါမှာအချို့ဒီရင်မောင်းတွေကပြောတယ်ပို့ပြီးတော့ငှားရတယ်ပို့ပြီးတော့ဒီဒါစီးနေမှုပုံများလာတယ်ပြောတယ်များအချို့ဆိုရင်ဒါဟောဘောနော်ဒီတခြားပါတီရဲ့အလံတွေတက်ဆင်ထားတွေ့ရတယ်များသူတို့ဆိုရင်ဒါဟိုငှားစီးမှုညော့သွားတယ်ကိုကြားတယ်ခင်ဗျာပြီးတော့ဒီအလံတက်ဆင်ထားတာဆိုရင်ဒီရန်ကုန်မြို့မှာဒါတော်တော်များများဖြစ်နေပါတယ်ခင်ဗျာအခုဆိုရင်ရန်ကုန်တိုင်းဒေသကြီးမှာဆိုရင်เนาะဟိုဟာမက်ဆနာနယ်45ခုရှိပြီးတော့ဒီဟိုဒီလာရောက်ဝင်ရောက်ရှင်းပြိုင်မဲ့ဒီတတိပုဂ္ဂလအပြင်เนาะကိုယ်စလဲရှိရတော့ရှိတယ်ခင်ဗျ။အော်ဟုတ်ကဲ့ပါကိုမျိုးစော်လင်းရေကျေးဇူးတင်ပါတယ်။ဒါကတော့ရန်ကုန်မှာပါတီကြီးနှစ်ခုရဲ့မဲဆွဲစည်းရုံးနေမှုအခြေအနေတွေကိုကိုမျိုးစော်လင်းကိုမေးမြန်းခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်။